ဟုတ်ကဲ့မင်္ဂလာပါခင်ဗျာနော်ကျွန်တော်ရဲ့အဖွဲ့သူဝသားများမောင်လေးညီမလေးများအားလုံးကိုမင်္ဂလာပါလို့အရင်ဆုံးနှုတ်ခွန်းဆက်ပါတယ်ခင်ဗျာနော်ကျွန်တော်ရဲ့အဖွဲ့သူဝသားများမောင်လေးညီမလေးများအားလုံးကိုအရင်ဆုံးမင်္ဂလာပါလို့အရင်ဆုံးနှုတ်ခွန်းဆက်ပါတယ်ခင်ဗျာဟုတ်ကဲ့ပါအကိုမများမောင်လေးညီမလေးများအားလုံးကျွန်တော်တီတိုင်းမြန်တို့ YouTube channel ကနေပြီးတော့ပြန်လဲကြိုးဆိုပါတယ်ခင်ဗျာနော်ကျွန်တော်တီတိုင်းမြန်တို့ YouTube channel ကနေပြန်လဲကြိုးဆိုပါတယ်ခင်ဗျာဟုတ်ကဲ့အကိုမတွေမောင်လေးညီမလေးကျွန်တော်28ရက်နေ့ရတော့နော်9 3ညဝန်းချင်းကိုကင်ပြီးတော့ကျွန်တော်တို့3ည5ဆိုတော့ပါဝါတစ်ခွက်ကိုမပေါက်လိုက်ရအောင်ဒါဆိုတော့အကိုမတွေမောင်လေးညီမတွေကျွန်တော်အခုမနေ့ကတော့ကျွန်တော်ပတ်တီးကိုတာဦးနေမှုလို့ကျွန်တော်မပေးတာတဲ့ပေးလို့ရှိရင်တော့9 3ညဝန်းချင်းပေါက်ထားပါဗျာဘယ်အလုံးပေးပြီးပေါက်ဒါဆိုကျွန်တော်ရဲ့မိတ်ဆွေဒီနေ့29ရက်4လ2025အင်္ဂါနေ့မနက်ညမှာတော့ကျွန်တော်ကအကိုအမတွေမောင်လေးညီမလေးတွေကိုခွန်တလုံးပေးခဲ့မယ်တဲ့နော်ကျွန်တော်ရဲ့မိတ်ဆွေတွေခွန်တလုံးပေးခဲ့မယ်ပတ်တီးကိုလိုက်ရှင်တဲ့အကိုမတွေအဲ့ခွန်တလုံးဒီလုံးဝဗုဒ္ဓဟူးမကြော်ပါဘူးတဲ့နော်အင်္ဂါနေ့မနက်ညမှာမကြရင်ဗုဒ္ဓဟူးမနက်ညကျင်းသေးကြရမယ်တဲ့ဒါဆိုရင်ကျွန်တော်ရဲ့မိတ်ဆွေတွေကျွန်တော်ရဲ့ပတ်တီးကိုစောင့်မျှော်နေတယ်အကိုအမတွေမောင်လေးညီမလေးအတွက်ကိုကျွန်တော်ကခွန်ပတ်တီးပါတယ်ခင်ဗျာနော်ဖူးမကြော်တဲ့ပတ်တီးဒီခွန်ပတ်တီး100ရာခိုင်နှုန်းနဲ့ဒါဆိုရင်အကိုအမတွေမောင်လေးညီမလေး29ရက်4လ2025အင်္ဂါနေ့မနက်ညမှာတော့ကျွန်တော်ဒီ6ပတ်တီးတွေ့ပါတယ်6ပတ်တီး6ပတ်တီးတွေ့ပါတယ်ခင်ဗျာနော်သူကလုံအောင်ကိုင်းမှာဆိုတော့6 1 6 1 9ပေါ့ဗျာ6 1 9ဝန်းချင်း6 1 9ဝန်းချင်းကိုသူက2ခွန်4နဲ့ပြီးရမှာတဲ့ဒါဆိုရင်ကျွန်တော်ကတော့ကျွန်တော်ကြိုက်တယ်လို့ကျွန်တော်တွဲထားတယ်အကိုအမတွေမောင်လေးညီမလေးကြိုက်လို့လိုက်တွဲဆိုနော်2ခွန်4ကို6 1 9နဲ့ပြီးမယ်ဆိုခဏနေအများကြီးထွက်တယ်ဒါရင်လည်းကျွန်တော်ကတော့ကျွန်တော်လုံအောင်ကျွန်တော်ပေးထားတယ်အကိုအမတွေဒါရင်လည်းဒီထက်ကနေကျွန်တော်ကဒီကနန်းနဲ့ရမနဲ့ကနေပြီးတော့2ခွန်4နဲ့6 1 9တဲ့ကနန်း6လုံးနဲ့ကကျွန်တော်မားတဲ့ကနန်းတစ်လုံးကိုရွေးပေးခဲ့မယ်ကျွန်တော်ရဲ့မိတ်ဆွေတွေနော်အင်္ဂါမနေ့ညဗုဒ္ဓဟူးမနေ့ညမှာ100ရာခိုင်နှုန်းထွက်မှာခွန်ပတ်သေးတယ်ကျွန်တော်ရဲ့မိတ်ဆွေနော်မောင်လေးညီမလေးတွေကျွန်တော်ရဲ့မိတ်ဆွေတွေခွန်ပတ်သေးပါခင်ဗျအဲ့တော့အင်္ဂါနေ့မနေ့ညမှာ main or တပန် or ထိုးရမှာ9626နဲ့ခွန်6ပါခင်ဗျနော်9626နဲ့ခွန်6ပါတယ်ကျွန်တော်ရဲ့မိတ်ဆွေတွေနော်ဒီကနန်း3ခွက်ကိုတပန် or ထိုးမှာ2 1ခွန်1 2 3 2 8 2 4 2 1ခွန်1 2 3 2 8 2 4ကျွန်တော်ပေးထားတဲ့ကနန်းကကျွန်တော်ပြောထားတဲ့ကနန်းနဲ့ပဲကွက်တိဖြစ်နေရအဲ့တော့အကိုမတွေမောင်လေးညီမတွေပေါက်ရှင်တဲ့လူတွေ2 1ခွန်1နဲ့2 3 2 8နဲ့2 4ကို main or ထိုးမယ်9626နဲ့ခွန်6ကိုတပန် or ထိုးမယ်ဗုဒ္ဓဟူးမကျော်ပတ်ရမယ့်ပတ်တီးကခွန်ပတ်တီးကိုပတ်ပါလို့ပြောကြည့်ရမှာလေခင်ဗျာနော်ကျွန်တော်ရဲ့ပတ်တီးခွန်တလုံးကဗုဒ္ဓဟူးလုံးဝမကျော်ဘူးအင်္ဂါနေ့မနက်ညမကြရင်ဗုဒ္ဓဟူးမနက်ညမှာ100ရာခိုင်နှုန်းကြမယ်လို့ပြောနေကျွန်တော်မိတ်ဆွေများကိုကျွန်တော်ခဏနဲ့လာတိတ်ပင်းကြီးဖြစ်တယ်အဲ့တော့ကိုမတွေမောင်လေးညီမလေးကြီးကျွန်တော်တင်းတဲ့ခဏကိုအငြင်းမြင်နေတယ်ဆိုရင်ကျွန်တော်ရဲ့ channel အသစ်ကလေးကို subscribe ဆိုတဲ့ခေါင်းလောင်းလေးကိုနှိပ်ထားမှသာလျှင်ကျွန်တော်တင်တိုင်းတွေးရမှာပါလို့ပြောရင်းနဲ့ကျွန်တော် live show လေးကိုနားပါတယ်ခင်ဗျာနော်အကိုအမများမောင်လေးညီမလေးများအင်္ဂါနဲ့တနေ့တာမှာတော့ပောက်ကွက်ဖြစ်ပြီးတော့ပျော်ရွှင်ကြပါစေလို့ဆုတောင်းပေးရင်ကျွန်တော် live show လေးနားပါပြီလို့နော်